podcast for positive channel လေးကနေကြိုဆိုလိုက်ပါတယ်အားလုံးပဲနေကောင်းချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်နော်ဒီတစ်ပတ်မှာကကြတော့တစ်ကမ္ဘာလုံးမှာလူဦးရေအများဆုံးကိုးခဲ့ကြတဲ့ဘာသာတွေရဲ့တစ်ခုဖြစ်တဲ့အစ္စလမ်ဘာသာကျောင်းကိုအကျဉ်းချုပ်မိတ်ဆက်ပေးသွားမှာဖြစ်ပါတယ်ဆိုတော့အစ္စလမ်က900စုခန့်ကအာရေဗျဒေသမှာစတင်ပေါ်ပေါက်လာခဲ့တဲ့ဘာသာတရားတစ်ခုဖြစ်ပါတယ်ဒီဘာသာကိုတည်ထောင်ခဲ့တဲ့သူကတော့မိုဟာမက်ဖြစ်ပြီးတော့ပေါ့နော်သူ့ကိုဒီဘာသာဝင်တွေကဒီဖျားသခင်ရဲ့တမန်တော်ဖြစ်ယုံကြည်ကြတယ်ပေါ့နော်ဆိုတော့မိုဟာမက်ကမက္ကာမြို့မှာမွေးဖွားခဲ့ပြီးနောက်ပိုင်းမှာတော့မက်ဒီနာမြို့မှာလည်းသူ့ရဲ့ဘာသာရေးသင်ကြားပို့ချမှုတွေနဲ့အတူပြန်ပွားစေခဲ့တဲ့သူလည်းဖြစ်ပါတယ်အစ္စလာမ်ရဲ့အဓိကယုံကြည်ချက်ကကြတော့ဖျားသခင်တစ်ပါးတည်းပဲရှိတယ်ဆိုတဲ့ယုံကြည်ချက်ဖြစ်တဲ့ဖျားသခင်ကိုသူတို့ကအလာလို့ခေါ်ကြပါတယ်ဆိုတော့အလာကဒီကဘာကြီးနဲ့အရာအလုံးကိုဖန်တီးထားတဲ့အမြင့်ဆုံးသောစွမ်းရည်တစ်ခုဖြစ်ယုံကြည်ကြပါတယ်အစ္စလာမ်ရဲ့တန်ရှင်းတဲ့ကျမ်းစာကကြတော့ကိုရန်ဖြစ်ပြီးတော့မှဘာသာဝင်တွေရဲ့ယုံကြည်ချက်အရာပေါ့နော်ကိုရန်ကအလာကနေပြီးတော့မှမိုဟာမက်ထံသို့ပေးပို့ခဲ့တဲ့စကားတွေဖြစ်တယ်လို့ယူဆထားကြပါတယ်အစ္စလာမ်ဘာသာမှာဆိုလို့ရှိရင်ဘာသာဝင်တွေလိုက်နာရမယ့်အခြေခံလုပ်ရက်တွေကို5 pillar of Islam ပေါ့နော်ဒီ5ချက်ပေါ့နော်စီကံချက်5ချက်အနေနဲ့သတ်မှတ်ထားတာမျိုးရှိရပေါ့နော်အဲ့ဒီအကြောင်းရဲ့အသေးစိတ်ကိုကြတော့နောက်ဗီဒီယိုတွေမှာထပ်ပြီးတော့မှပြောပြပေးသွားပါမယ်နောက်တစ်ခုကဒီအစ္စလာမ်ဘာသာဝင်တွေအတွက်ပေါ့နော်အလွန်တန်ရှင်းတဲ့နေရာတစ်ခုရှိပါတယ်အဲ့ဒါကတော့ကဘာလို့ခေါ်ပြီးတော့မှအဲ့ဒီဟာကခုနမိုဟာမက်မွေးဖွားခဲ့တဲ့မက္ကာမြို့မှာတည်ရှိပါတယ်ကဘာတော်မှာရှိတဲ့အစ္စလာမ်ဘာသာဝင်တွေကဆူတောင်းဝတ်ပြုတဲ့အချိန်တိုင်းပေါ့နော်ဒီကဘာဆိုတဲ့နေရာဘက်ကိုမျက်နှာမူပြီးတော့မှဆူတောင်းကြပါတယ်အစ္စလာမ်ကလည်းဒီကဘာတော်လုံးမှာပေါ့နော်ကိုးဝယ်မှုအများဆုံးတဲ့ဘာသာတစ်ခုဖြစ်တဲ့လူတန်းပေါင်းများစွာကနေကိုးဝယ်ကြပြီးတော့မှအင်ဒိုနီးရှားပါကစ္စတန်ဘင်္ဂလားဒေ့ရှ်အာရှအာဖရိကနဲ့အရှေ့အလယ်ပိုင်းဒေသတွေမှာကိုးကွယ်သူတွေအများဆုံးရှိတာကိုတွေ့ရပါတယ်။ဒီဘာသာတရားရဲ့တကယ်အနှစ်သာရကပေါ့နော်ဖျားသခင်တစ်ပါးတည်းကိုပဲယုံကြည်တဲ့တနာကျင်နာမှုတွေစီကံတွေနဲ့လူမှုတာဝန်တွေကိုအင်မတန်အလေးပေးထားတာကိုတွေ့ရတယ်ပေါ့နော်။တချို့သူတွေကကြတော့ဒီဘာသာပေါ့နော်အကြမ်းဖက်မှုတွေကိုပေါ်ပေါက်စေတယ်ဆိုပြီးတော့မှယူဆချက်တစ်ခုနဲ့အမြင်မကြည်တာမျိုးတွေလည်းတွေ့ရတယ်ပေါ့နော်။ဒါပေမဲ့တကယ်မူလအနှစ်သာရမှာကြတော့ဒီအကြမ်းဖက်ဖို့ဆုံးမတဲ့ညွှန်ကြားချက်တွေလမ်းညွှန်ချက်တွေမရှိနေဘူးပေါ့နော်ဆိုတော့ဒီဘယ်ဘာသာမှာမဆိုတော့ဘာသာရေးကိုအသုံးချပြီးတော့မှအဲ့လိုမျိုးစီယုံတာနှုံဆော်တာပေါ့နော်အဲ့လိုနီးလန်းတွေရှိတတ်တာမလို့ပေါ့နော်ဘာသာတစ်ခုနဲ့တစ်ခုမှာနဲတာနဲ့များတာပဲတော့ကောင်းမယ်လို့တော့ထင်တယ်ပေါ့နော်ဆိုတော့ဒီကောင်းတဲ့လမ်းညွှန်ချက်တွေကိုပဲပို့ပြီးပြန်ပွားအောင်လို့ဘာသာဝင်တိုင်းကစူးစမ်းသွားမယ်ထိန်းသိမ်းသွားမယ်ဆိုလို့ရှိရင်တော့ကဘာကြီးမှာဘာသာရေးကြောင့်ဖြစ်တဲ့ပြိပက္ခတွေအမုန်းစကားတွေနဲ့စစ်ပွဲတွေရောကြသွားမယ်လို့ကျွန်မအနေနဲ့တော့ယုံကြည်ထားပါတယ်ဒါကြောင့်မလို့အစ္စလာမ်ဘာသာပဲဖြစ်ဖြစ်တခြားဘာသာပဲဖြစ်ဖြစ်ဘာသာဝင်တိုင်းကအကောင်းသောလုပ်ရက်တွေကိုပဲကျမတို့ကယူပြီးတော့ပေါ့နော်ပြန်ပွားအောင်ဆိုတဲ့နေရာမှာလည်းတခြားဘာသာဝင်တွေကိုတွားပြီးတော့မှမကောင်းပြောပြီးတိုင်းသွင်းတာမျိုးမဟုတ်ဘဲနဲ့မိမိတို့ဘာသာတရားရဲ့ဆုံးမချက်တွေကိုမိမိတို့ဘာသာလိုက်နာပြီးတော့မှတကယ်ကောင်းမွန်တဲ့လူတရားဖြစ်အောင်စူးစမ်းထုတ်သွားမယ်ဆိုလို့ရှိရင်ကျမတို့လိုချင်တဲ့ဒီစိတ်ပိုင်းဆိုင်ရာငြိမ်းချမ်းမှုတွေရုပ်ပိုင်းဆိုင်ရာကြွယ်ဝချမ်းသာမှုတွေလည်းရလာမယ်ဆိုတော့ယုံကြည်ရဲပေါ့နော်ဒါကတော့အစ္စလာမ်အကြောင်းကိုအကျဉ်းချုပ်မိတ်ဆက်ပေးသွားတာဖြစ်ပါတယ်ဒီထက်ပိုပြီးတော့မှအသေးစိတ်တဲ့အကြောင်းအရာတွေကိုနောက်ဗီဒီယိုတွေမှာလည်းထပ်ပြီးတော့မှပြောပြပေးသွားမှာဖြစ်ပါတယ်။နောက်ရက်တွေမှာလည်းဘာအကြောင်းတွေပြောပြမလဲဆိုတာသိရဖို့အတွက်ကျမရဲ့ channel လေးကို subscribe လုပ်သွားပေးကြပါဦးနော်။နောက်ဗီဒီယိုတွေမှာပြန်ဆောင်ကြပါမယ်။ကြည့်ပေးတာကျေးဇူးအများကြီးတင်ပါတယ်။